နှလုံးထီလောင်းကစားတဲ့ငွေရှုံးတဲ့အတွက်လဲစေကောက်ကိုတင်းယူသွားတဲ့အမှုတစ်ခုကောင်းမှုမြို့နယ်ပြမှုကျေးရွာမှာဖြစ်ပွားခဲ့ပါတယ်။မအဲ့မြေမခက်ဆိုင်တရက်လက်စားကောင်းမှုမြို့နယ်ပြမှုကျေးရွာအုပ်စုတစ်ခွာကျေးရွာ။တရက်သိမ်းကတည်းကလဲရွေးမြေအေကအဲ့လိုဆိုလို့ရှိရင်စေအေကပေါ့။နှလုံးထီရှုံးတဲ့ငွေတင်း30အတွက်လောင်းကစားတိုင်းကအာနာပိုင်တွင်နဲ့ပူပေါင်းပြီးအခုလိုလဲမြေတင်းယူသွားတာ
မားတို့လေယာဉ်ဆယ်ရင်ကကိုသူကနေပြီးတော့အဲ့နှလုံးလူကြီးရရရှိပါတယ်ဆိုပြီးတော့လာပြီးတော့ယူတာအုတ်ချုပ်ရမှုလည်းပါတယ်သူ့တူလှထေးလည်းပါတယ်ကြက်ခံရေးလည်းပါတယ်ဝါတော့စခန်းမူကျေးရွာအဖွဲ့ကြီးတွေလည်းပါတယ်ပေါ့နော်အမားတို့တဲကုန်းမော်တက်လာတော့အမကနေပြီးတော့ထွက်ပြီးတော့ပြောပါတယ်ဘာလုပ်တာလဲလို့ဆိုတော့အဲ့ရတပြီသူဦးလေးခွန်ဘဆန်နေပြီးတော့ငါအနာပိုင်းအဖွဲ့ကြီးငါလုံချင်ရလုံမယ်ငါသိမ့်ချင်ရသိမ့်မယ်ဆိုပြီးတော့အမကိုပြောပါတယ်ပြောတော့တခါအဲ့ရနေသူ့တူကနေပြီးတော့ဒီကောင်မရှာကြောနေရှည်တယ်ဒီကောင်မကိုလှုပ်ချီချုပ်ထဲကိုဆွဲသွင်းစားဥပဆန်အခုတရားအခုမှုဖွဲ့လက်ကြီးလို့ပြောလိုက်တော့အမကပဲမလောက်ပါနဲ့တို့ပြောရရနေပြီတို့ကနေပြီးတော့ကျိုးတွေဘာတွေနဲ့မြေတိုင်းစီထွန်းထွန်းအောင်လို့အမတို့လေယာမြေတွေကိုသူကပြန်လှည့်မသွားဘဲနဲ့လေယာမြေကိုတိုက်ခွာပြီးယူသွားပါတယ်လေသိန်းယူထတာဟာနှစ်နှစ်တိုင်တိုင်ရှိခဲ့ပြီဖြစ်တဲ့အတွက်လေသိန်းခံရတဲ့သူတွေမှာစားဝတ်နေရေးခက်ခဲနဲ့ကြုံတွေ့နေရသလိုတားသမီးတွေမှာလည်းပညာရေးတွေထိခိုက်နေတယ်လို့ဆိုရတယ်။ဒီအခုဒီတတိဆိုရင်နှစ်တိရှိသွားပြီအမတို့ရှာနေသူတို့လောက်ကန်ပြီးတော့ယူသွားဆိုနှစ်တိရှိသွားပြီ။ကိုလာထဲတို့နဲ့အဲ့ရနေပြီးတော့ကြေးရွာအဖွဲ့ကြီးနဲ့ပူပူအောင်ပြီးတော့ပေါ့နော်။လောက်ကန်ပြီးတော့ယူတာနှစ်နှစ်ရှိသွားပြီ။ရှိပါတယ်တားသမီးတွေရောအမသားသမီး၃ယောက်ပေါ့နော်။အမသားသမီး၃ယောက်ကခုတည်းကအမပြောသလိုပဲအမသားလေးကတက္ကသိုလ်တက္ကမဟုတ်သောပဋိက္ခာပဲလေ။လုံးလုံးနေရတာပေါ့နော်။အငယ်လေးကလည်းငါးတန်းဆိုတော့အမတို့မှမထားနိုင်လို့ဘင်းကြီးကိုပေါင်းတော့မှနေပြီးတော့ကြီးစုပြီးတော့အမတို့ထားပေးပါတယ်ပေါ့လေ။မယောက်ျားလည်းထောက်ထဲမှာဆိုတော့အမတို့မှမျိုးမျိုးပေါ့နော်။စာဝတ်နေရလည်းမပြေလဲဒုက္ခတွေရောက်နေလို့အမတို့ကအဲ့လိုဖြစ်နေတာ။ခင်မွန်းဖြစ်သူကိုဝိတရားနှောက်ယှက်မှုနဲ့မတရားဖမ်းဆီးထောင်ချခံရသလိုကိုယ်တိုင်ကိုလည်းခြေချုပ်ချထားခြင်းခံရတဲ့အတွက်ဒီအမှုကိုတရားသဖြင့်ဆောင်ရွက်ပေးဖို့အာဏာပိုင်တွေထံတောင်းဆိုနေတာဖြစ်ပါတယ်။မားယောက်ျားကိုပထမအဆုံးသူတို့က48နဲ့ဆိုပြီးတော့ဆွဲလိုက်တော့လေမနစ်ကတော့ကတစောင်းမောင်းလာပြီးသွားတာဒံငွေ200ရိုက်လိုက်တယ်။ဒံငွေ200ရိုက်ပြီးတော့အမားတို့တဲအောင်မဖက်ပေးလို့မဖြတ်သိမ်းပေးလို့ဆိုပြီးတော့သူ့လက်ရမြေပါဆိုပြီးမဖြတ်သိမ်းပေးလို့ဆိုပြီးတော့တစ်ခါပြန်ပြီးတော့ဆွဲပြောင်48ပေါ့နော်အခုအမားယောက်ျားကိုအင်္ဂလိပ်လာစမ်း2ရက်နေရစပြီးတော့ထောင်တလားချလိုက်တယ်အမားကိုလည်း353ဆိုပြီးတော့ပုံမှန်တက်ပြီးတော့ချီချုပ်လှုပ်လိုက်တယ်ထောင်တန်းဆိုလို့လို့ရှိရှင်6လငွေတန်းဆိုရင်3သိန်းကျားဆိုပြီးတော့ကွန်မှုမြို့နယ်တရားသူကြီးဦးသက်ထောင်ကနေပြီးအမားတို့အမှုစင်ရက်ချလိုက်တယ်အာနာကိုအသုံးပြုပြီးကျမတို့ကိုတောသူတောင်သားတွေကိုဒုက္ခရအောင်လှုပ်နေတဲ့သူတွေကိုတက်ဆိုင်ရနေထိထိရရအေးအေးဆောင်ရွက်ပေးလို့ဆိုချင်ပါတယ်လောင်ကစားမှုပပျောက်ရေးအတွက်နိုင်ငံတော်ကစီမံချက်တွေချမှတ်ထားတဲ့ဆိုပေမဲ့အောက်ခြေအဆင့်အာဏာပိုင်တွေလက်ထဲမှာတော့အခုလိုအချင်းပြတ်ချဆောင်မှုတွေရှိနေစေဖြစ်ပါတယ်ရှင်။